အားလုံးကိုခရစ်တော်နာမနဲ့မင်္ဂလာပါလို့နှုတ်ဆက်ပါတယ်။နာမတော်ဘုန်းကြီးပါစေ။ဆိုတော့ကျွန်တော်တို့ဒီယာဒီကတော့ပွင့်လင်းယာဒီလေးဖြစ်လာပြီ။ခါတိုင်းဆို6နာရီည6နာရီဆိုတော်တော်လင်းသေးတယ်။အခုနေနဲ့မှောင်လာပြီညဆိုရင်နော်။ဆိုတော့အပြင်လောကမှာတော့ high season လို့ပြောတယ်နော်။တကယ်တော့ high season ဆိုတာခဏပဲမဟုတ်အမြဲတမ်းရှိသင့်တာ။တောင်းနေတောင်းတွေးလို့ချင်း high ဆိုတော့အမြဲတမ်း high ပေါ့နော် high seasonဆိုဝမ်းသာတယ်ဘုရားသခင်ကြီးဆိုချီးမွမ်းပါတယ်ဒီကနေ့ကျွန်တော်တို့အတူတကွဆင်ခြင်နှလုံးသွင်းဖို့အတွက်လေ့လာမဲ့ခံယူမဲ့ကျမ်းပိုင်လေးကတော့ဓမ္မဟောင်းကျမ်းစာထဲကဓမ္မရာဇဝင်ကျမ်းဓမ္မရာဇဝင်ကျမ်းဓမ္မရာဇဝင်ဒုတိယဆောင်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး23ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး23အပိုင်ငယ်73ကနေပြီးတော့မှ19ထိပေါ့နော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး23အပိုင်ငယ်73ကနေပြီးတော့မှ19ထိဖြစ်ပါတယ်လို့နော်ကျွန်တော်တွေ့လို့ရှိရင်ကျမ်းစာကိုပါတဲ့လူတွေတဲ့ဖတ်ရအောင်တကယ်လို့မပါလာလို့ရှင်ရင်လဲနားထောင်ပြီးတော့မှစိတ်ထဲကနေလိုက်ဝန်ခံရအောင်เนาะအတူတူဖတ်ရအောင်เนาะဓမ္မရာဇဝင်ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး23အပိုင်ငယ်73ကနေ19ထိဖတ်ရအောင်เนาะ1:3ဘိုးအစုဝင်3ယောက်တို့သည်စပားရရာကာလ၌ဒါဝိဒ်ရှိရာအဒုလန်ဥမြင်တို့ဆင်းသွား၍ဖိလိတိလူတို့သည်ရေဖိန်ကြိုင်း၌တတ်ချလျက်ရှိကြ၏ထိုအခါဒါဝိဒ်သည်ရဲတိုက်တွင်နေ၍ဖိလိတိလူတို့သည်ဗလင်မျိုး၌တတ်ချကြ၏ဒါဝိဒ်ကလည်းတစုံတစ်ယောက်သောသူသည်ဗလင်မျိုးတကားနာမှရှိသောရေတွင်းတဲကရေကိုခတ်၍ငှားအားပေးပါစေသောဟုတောင်းတသောစိတ်နှင့်ဆိုသောထိုသူရဲ၃ယောက်တို့သည်ဖိလိတိတပ်ကိုဖြတ်၍ဗလင်မျိုးတကားနာမှရှိသောရေတွင်းတဲကရေကိုခတ်ယူပြေးလျင်ဒါဝိဒ်ထံတော်သို့ဆောင်ခဲ့ကြ၏သို့တော်လည်းဒါဝိဒ်သည်မတောက်ဖဲထာဝရဘုရားရှိတော်၌သွန်လျက်"အိုးထာဝရဘုရားဤရေကိုတောက်သောအမှုသည်အကျွန်ုပ်နှင့်ဝေးပါစေသောဤရေသည်ကိုအသက်ကိုမနှမျောဘဲသွားသောသူတို့၏အသွေးဖြစ်ပါသည်မဟုတ်ပါလော"ဟုလျှောက်၍မတောက်ဖဲနေ၏ထိုသူရဲ၃ယောက်တို့သည်ထိုသို့သောအမှုကိုပြုကြ၏ဘုရားနာမဘုန်းကြီးပါစေကျွန်တော်တို့ဆင်ခြင်ရအောင်ဒီကျမ်းပိုင်လေးကျွန်တော်ကြားဘူးတယ်မကြာခဏလဲကျွန်တော်ဖတ်ဖူးလိမ့်မယ်ကျွန်တော်ဒီချိန်မှာအားလုံးကိုတောင်းဆိုချင်တာကတော့တခြားကိစ္စလေးတွေခဏထားပြီးတော့မှတေချာကျွန်တော်အာရုံစိုက်ရအောင်ကျွန်တော်တို့ဆင်ခြင်ရအောင်ဓမ္မရာဇဝင်ဒုတိယဆောင်မှာအခန်းကြီး23အငယ်73နဲ့79မှာကြည့်တဲ့အခါမှာဒါဝိဒ်နဲ့ဘိုးအစုဝင်၃ယောက်ရဲ့အဖြစ်အပျက်လေးကျွန်တော်တွေ့ရလိမ့်မယ်ကျမ်းစာမှာဘယ်လိုအစထားလဲဆိုတော့လိုက်ဆိုရအောင်ဘိုးအစုဝင်၃ယောက်တို့သည်စဘောအစုဝင်3ယောက်ဆိုတာတွေ့ရတယ်အရင်ပြောပြခြင်းတယ်အခုဒီကျမ်းစာကိုဖတ်တဲ့အချိန်မှာဓမ္မရာဇဝင်ဒုတိယဆောင်မှာဒါဝိဒ်ကဘုရင်ဖြစ်နေပြီဓမ္မရာဇဝင်ကျမ်းတွေ6ခုရှိတယ်ကျွန်တော်အားလုံးသိတယ်ရာဇဝင်ကျမ်း6ခုရှိတယ်ပထမဆောင်မှာဒါဝိဒ်ကဘုရင်ဖြစ်ဖို့အတွက်သေချာတာဗိသစ်ချင်းခံရပြီးပြီစီလောင်းချင်းခံရပြီးပြီဒါမဲ့ပထမဆောင်မှာဘုရင်မဖြစ်သေးဘူးဤသီလလူမျိုးတွေရဲ့ပထမဆုံးရှင်ဘုရင်ဟာရှောလူဖြစ်တယ်ဒါကြောင့်ဓမ္မရာဇဝင်ပထမဆောင်မှာရှောလုကနန်းထိုင်နေတဲ့အချိန်ဘုရင်ဖြစ်နေတဲ့အချိန်ဒါပေမဲ့အဲ့အချိန်မှာဒါဝိဒ်ကစီလောင်းခြင်းခံရပြီးပြီဘုရင်ဖြစ်ဖို့တေချာသွားပြီဒါပေမဲ့ဘုရင်မဖြစ်သေးဘူးဓမ္မရာဇဝင်ပထမဆောင်ကအခန်းကြီး30နဲ့တခန်းရှိတယ်အဲ့31နောက်ဆုံးအခန်းမှာပဲရှောလုကသူ့ရဲ့သား3ယောက်မေလခိယအဘိနဒတ်ယောနသန်ဆိုတဲ့3ယောက်ကသူ့ရဲ့လူလင်ရောကုံလုံးဟာတည့်ရက်ထဲနဲ့အကုန်တည်သွားတယ်လို့ကျမ်းစာမှာပြောထားတယ်။ဓမ္မဆောင်ပထမဆောင်31ပါ။တည်သွားတယ်။ဆိုရှောလုကတည်သွားပြီတဲ့ခါမှာဒုတိယဆောင်ရဲ့ရောက်တဲ့ချိန်မှာဒါဝိဒ်ကပထမဆောင်မှာဗိသိက်ပေးပြီးဂရိချီးတဲ့အတိုင်းဒုတိယဆောင်မှာဒါဝိဒ်ကိုနမ်းမြောက်လိုက်တယ်။ဘုရားသခင်ကသူ့ကိုရှင်ဘုရင်ဖြစ်ချီးမြှောက်လိုက်တယ်။ဆိုတော့အဲ့မှာကျွန်တော်ဘိုးအစုဝင်၃ယောက်ကြောင့်ပြောပြခြင်းတယ်။အခုဒီမှာဘိုးအစုဝင၃ယောက်နဲ့စထားရဆိုဒါဝိဒ်နဲ့အတူဘိုးအစုဝင်တွေက3ယောက်ကဒါဝိဒ်နဲ့အတူရှိနေတာရှိနေတာဒါဆိုဒီဘိုးဆိုတာကဘိုးမတိုင်ခင်မှာ
sit bo swa tan ma phit bu tan pi ai ya do tan ma ya bu bo ya do ai di bo ma tan ke ma tu lu a sit tha bwa ka ni tet la ja da so ai di bo ri ye bo a su win 3 yaw so de bo ri ye ya swin ne ne pyo pya chin ne bo ma phit ke ma tu lu a da wi ye sit tha de phit khe de tu ri ye ya swin yan pyo ma so chin dhamma ya swin prathama saung a khan ji 20 ne ne ma twi ya de dhamma ya swin prathama saung a khan ji 22 ma khuna pyo bi Sholuga Nantan Erechin, Peter Drejong. Sholuga, 2 year, Bawama, a monzon lua dawe. Badon is a 2 year tango, you medu. 2 year Yazabalengo, you lamed, what 3 year drejong. Dawe go below Tamil, Dawe below Timele, Dawe got 2 year Kabama, a monzon lupia to the Tawe, Dawe go to Mien Piena. So no, Dawe go to Lightan Erechin. Eche, my Dawe go and a Sholu ye Yangan and Luang. ပြင်းနေရတဲ့ကာလမလွယ်ဘူးเนาะဘယင်းအဖြစ်သေးချဖို့အတွက်ဘိတ်တဲ့ချင်ခံရပြီဘီဒါပေမဲ့ပြင်းနေရတော့မယ်ကျွန်တော်တို့တတ်တာမှာလဲဖျားသခင်ကချီးမြောက်မယ်ဆိုတာကတိရှိပြီပဲမဲ့ပြင်းနေရတဲ့အချိန်ရှိတယ်တတ်တာရတော့မဟုတ်ဘူးတချို့ကဖျားသခင်ချီးမြောက်ပဲဆိုတာတတ်တာရလေးပေါ့မလေအဲကောနဲ့မှာစီတူပူးလေးစားပြီးစူဖာပေါ်မှာထင်တာဖျားသခင်ဘိတ်တဲ့ပေးဖို့သေးချပြီးသားတော့လုံးဝသေးချတဲ့
ဖြစ်သွားမယ်ဆိုရင်တင်းဒီကဖျားရဲ့ကတိတော်တွေကိုကြားပြီးတော့မှပင်မန်းနဲ့အချိန်တွေတကယ်ရှိတယ်နော်ပင်မန်းနဲ့အချိန်ကြီးတွေများလာတော့ကိုကစဉ်းစားတယ်အော်ဖျားခင်ငါ့ကိုညာမြန်ညာလည်းလမ်းမသိဘူးတခုခုတော့မဖျားမမိုင်းတော့မှငါမားလည်းမသိဘူးလူကလည်းဖျားမမိုင်းကိုမားတာပြန်စဉ်းစားဟောတကယ်တော့ဘယ်သူမှမမှားဘူးဘယ်သူမှမမှားဘူးအချိန်မရောက်သေးတာပဲဖြစ်တယ်ဟုတ်ပြီနော်ပြေးနေရတယ်ထိုင်က
Achima Dawega, Piene, Tapatamaza, my Yempiorano, Piene, go to Kudeo Yalguare, Piene, Edi Kuyen Namia Bale. Hello? Oh, tiny, kind Kalidio, Dama Duene Uno. Eku Namia Bale. Along the Gadapale Mohobuno. Eddie Kuname, a two lamb, look for it. Walu call it? A two lamb, Chichele Bojiba? Not a cabbojiba? Not a cabbojiba? Eva, don't call up join, Mammy Malalo, don't call up your kind, no? So, a Jane Yan, Mammy, really? The chains are in Dama, Korea's Kubaludia, Mammy, but don't so, a two, a Jane Yalon Suara, oh, so, no, a cool two lamb, Umima, Tapona, that the miles and Patamas of Mavashi, they know, that we number that they know, Sholu Tallo Tapiani, a chain, Edu Tapone, a chamber. Tawega, day out here. Pinaman, but the mamma shoe, Abby Melumashu. Say, you need a telephone name when I chim my telephone shin, Amata, Loma Connection, Pialo, that good am I young era. So, Achima, Bolo Lome, day out here. Generally, so Dawega Achima, Tatayamo, to Pini Arechi. Don't let Pini Arejariani, day out here, Pidachin, Machula Shila. Bolo Kanzala Achima. Not on, no. ကျွန်တော်ယုံကြည်တယ်ဗျာကျမ်းစာအပြည့်ဝမရေးပေမဲ့လေတာဝိတ်ကသူတယောက်တည်းရှိတဲ့အချိန်မှာဖျားသူ့ကိုပေးတဲ့အတွေ့အကြုံတွေသူကောင်းကောင်းသူစင်ချင်မှာကောင်းကောင်းစင်ချင်မှာသိကြတယ်ဖျားကဘလို့အခက်ခဲတယ်ဘလို့သူ့ကိုကဲနှုတ်ထားတာဖျားကသူ့ဘလို့စကားပြောထားတာညအချိန်မတော်ဘူးသူထားမိတဲ့အချိန်မှာဖျားကသူ့ကိုဘလို့တုံတဲ့နာဘဝမှာသူချက်ချင်းစရာဖြစ်ပေမဲ့ဒီအရာအပြည့်ဖျားသခင်သူ့ကိုဘလ
ဘာရဲ့စဉ်းစားလဲဝိညာဉ်ရေးရရင့်ကျက်ခြင်းဆိုတာတက်ရောက်တဲ့ရှိတဲ့အချိန်နဲ့အများကြီးဆိုင်နေတော့ကဘာမှာဘုရားခင်တကယ်တုံသင်ခဲ့တဲ့ဆရာတွေဝိညာဉ်ချက်ကတကယ်ကိုထိရောက်တယ်ဝိညာဉ်ချက်ကကောင်းတယ်လို့ကျွန်တော်ပြောဦးနော်တကယ်ထိရောက်သူများတွေတကယ်ပြောင်းလဲစားဖြစ်တဲ့ဝိညာဉ်နိုင်တဲ့သူတွေရဲ့အတ္တတော်ပြောင်းကြည့်လိုက်တယောက်တည်းအများကြီးဖြတ်တန်းခဲ့ကြရတဲ့သူတွေ လူကတယောက်တည်းမကြိုက်ဘူးအုပ်စုလိုက်ကြိုက်တယ်ပြောပပကြိုက်တယ်တတော်နိုင်ငံကြအနောက်နိုင်ငံမှာရှိလို့ဆိုပါတီပွဲတွေခဏခဏလုပ်တယ်ကြောက်ကြဝူးတယ်မဟုတ်လားသူတို့မိသားစုမှာတားတားလေးတယောက်ဟဲ့ပီတာဘယ်ရောက်နေလဲပီတာပီတာပြောင်းနေတယ်ပီတာပါတီရောက်နေတယ်ဆိုတာမျိုးလေနော်ဆိုတော့အခုဒါဝိတယောက်တည်းပဲသင်ကြတယ်ကဲထားပါအဲ့တယောက်တည်းရှိတဲ့အချိန်မှာ
Luri amyai yang lara tu siu. Leng ayang mau guna amyaji yang lara. Benar yang lara. Okey, benar yang lara. Leya lau yang lara. Leya lau yang lara. Eni leya ga jono jauh bare. Kangsen tomyo ne yang lara. Bare le. Eni luri ama kangsen tomyo si le no. Tung badi bau mi yang lara. Kelaisu, amu yau doa tu. Cijelisu, amu yau doa tu. Acuh tin doa tu. Senye doa tu. Biar doa juga betul le. Amu yau doa tu. Acuh tin doa tu. Senye doa tu. Kangsen tomu ne yau lah. Ay kangsen tomu bau ne lule ya si. Kacau nama ni mac. Amu yau doa tu le. Jauh ne kai lah. Kai lah. Ati ama amu masih uti ne dia lulu. Amu sulai kama, ye, pemana tama amu pi dah mahu. Jono tawakari mian ini dale. Saya sulai amu, tawye sulai amu, neye sulai amu, woye sulai amu, kauye sulai amu, pionye sulai amu, lenye amu, aika amu, masih ulasila. Dong kau mian nak aku tanya salam macam ni pihon cipta la pion ni cian ni le ni ni le cian mian le, ni ni dah ni cakap aku ni cakap dia tu hei ni pihon sila, sura hamil, aku senang, aku cina lah, tawai begala lulia begala, ada jalan, aku lulia usul dia, aku cedul apa dah lulia usul dia, okay, mahu yang tu, cuit yang tu, cuit yang gue cuit aku dah mahu no, masih lagi lah. Okay, amu yau dia tu, letau yau, ceno ayen tau ne, amu yau dia tu, cuma amu dia mianon lo leka apa mianon lah tu, wan dah bal, no, cuit dia ne tu, hobi, senye dia tu, senye dia tu, ngapjau na, no, le, ateh mata senye ni lah, memang tu usah mian lagi, no, solo aku jawab yang Eri lule ya, yau lah kata. Sehingga jangan lo kutiak orang ciri cuma abe mai tu lule. Tapi dahwei ka abe mai lume biasa. Tute sura lule yau lah. Tapi kuan apa biasa? Eri lule ya mah apa sih mesiu? Dahwei lu amu yau ni rajin adu. Eri lule ya mah apa sih mesiu? Tapa mesiu. Lume yang lain mesiu. Tapi dahwei ka turun ni tu amu yau dia tu pipi mai turun terdang tayan tamat cuni ni mah. Masa Dawei amu atta ane ya dong soin jang sila kisai. Dawei mana apa sih sih? Hallelujah. Piyanda kian cina rogo le. Piyanda nane itu apa sih gua tuai bi pihara piya. Jesus is the answer. Piyanda kian apa sih cipta sah nane bo. Dawei gua apa sih? Eni cima cina yang cina canda ga. Yeye alung yeye mizid pihlo masang mubiara wo. No masang mubiara. Canda tau bi boleh macam no muzik bernasa biang pem lemah tu dah iya, aku na ye, so air cima, senjam, tawika, tu air mah yau lah tu di alu tejar eh, payah kau mian jauh tu jauh mah tejar, tu tawai tu ini, tawai senjam ini, tawai piao jasi, tu salan jauh pergi, payah tu kena tu ni ayam ye ni bilang mah, payah tu kena cimau dia jauh ni, payah tu kena mama cina dia jauh ni. Tu dari apa tu biola mian, so ini kamera, ini ada tu biola tejar eh, biola, ini biola dia kamera, ini cene sabi, ini adul lah, ini mah yau lah le, kongsian tomio ne lule ya ha, dahui ne tui biri kamera, terus sedih tetajian ya doar, jono kita kisah sekarang biola so lumiao cene ya doar le bobi, lumiao cene bobi jen kanzah doar, tapi me ini cene sabi terus ha, dahui cene mah biola ya lo. Eri acehingan ya sabi, turu eri lule ya ha. Amu yau doa tu, acuh itu nado senyap doa tu sura. Kauzin tomu ne lule ya ha. Eri acehingan sabi, turu ya kisah le pilih tua pilih acehima. Tawai si gan ni matwa doa ro. Tawai ni atu ne ye ne, tawai ya setarip ya doa. Jono cahbu de. Israel mal dinity King David's army, sembayan tawai ya sedar so tan ne macir sura. Tama ini banyak dawai yang sedekah. Betul ini sabi puas sih jalan lo. Ya semua yang pihon ciri lo. Betul ini le.
ဒီကနေ့ကျွန်တော်အားလုံးဟာကောင်းစဉ်အမျိုးမျိုးနဲ့အမှုရောက်တော်သူအကျွေးတင်တော်သူစိတ်ညစ်တဲ့သူနဲ့ဖွဲ့သီးထားတာကျွန်တော်မိတ်ဆွေရိုးရိုးလေးပဲခံယူရအောင်တကယ်တော့ကျွန်တော်အားလုံးဟာကောင်းစဉ်အမျိုးမျိုးနဲ့အမှုရောက်နေတဲ့လူကောင်းစဉ်အမျိုးမျိုးနဲ့အကျွေးတင်နေတဲ့လူကောင်းစဉ်အမျိုးမျိုးနဲ့စိတ်ညစ်နေတဲ့သူဖြစ်တယ် ဒါမဲ့တခင်ရှုနဲ့တွေ့တဲ့အခါမှာကျွန်တော်ရဲ့ကိစ္စတွေတခဏကိစ္စထာဝရကိစ္စအကုန်အစင်ပြေသွားတယ်ဟာလေလုယာဝင်လေးပင်သားသူတို့ပေါင်းတို့ငါထန်တို့လာကြလို့ငါသည်ချမ်းသာပေးမိချမ်းသာပေးမိဆိုတာကစိတ်ထဲမှာတိုက်တကားတွေသွားမတွင်းနဲ့နော်အဲ့တခဏမကအောင်ထာဝရချမ်းသာခြင်းကျွန်တော်ခံစားသွားရတယ်ထပ်ပြောခြင်းတယ်တချို့အိမ်တွေမှာရေးထားတယ်လူသာလာပါဘာမှခေါ်လာနဲ့လဲပြဿနာမခေါ်လာနဲ့တခ
ဖျားဖြစ်တယ်နာမတော်ဘုန်းကြီးပါစေဟုတ်ပြီအဲ့လိုဖျားအပြစ်ကျွန်တော်ရဲ့ဝန်တုပ်ဒီအားလုံးတခဏဝန်တုပ်ထာဝရဝန်တုပ်ပညာတရားနဲ့ဘယ်လိုမှမဖြစ်ရှင်းနိုင်တဲ့ကျွန်တော်ရဲ့ဝန်တုပ်အပြစ်ဒီအားလုံးကိုဖြည့်ရှင်းပြီးတဲ့နောက်ပိုင်းထာဝရပေါ်ပါခြင်းကိုလွတ်မြောက်ခြင်းကိုခံစားသွားပြီးတဲ့နောက်ပိုင်းအဲ့ဒီလူဟာအဲ့ဒီအချိန်ကနေစပြီးတော့ဘယ်သူရဲ့စက်သားဖြစ
time so so aku pyaw chin le aero yesu ya set dai phit twar le tha aei chin ne sa pi lo ma aei lu ri ha taphi pi ne ya ru tet la pi lo ma aku dhamma ya samin dutiya saung bayin phit dawei bayin phit twar le a chain ma tu lo bo phit twar ja bi chi san no bo phit twar ja bi da le chin lo pyaw pyaw chin ma le aei chin ma le dawei ya na ma shi de a chain ma dawei kai ma nan daw ma shi Dawei got the batan dales, a senzamano. Dawei got the batan, poor suit with the younger Dawei near to Shinida. Etchima, Dawei got the batan dales. A coochie mare. The Jasenamano, a coochie ma, the zone diaga, the yayoga, nago it. Pellim yo de gana ma she de. Pellim yo de gana ma she de. Ye duinega, yego. The yayoga, nago. Capi la tay, take go ma bello. တရားကိုပြောပြနေတာမဟုတ်သူ့အတူပြောနေတာတရားကိုခိုင်းနေတာမဟုတ်သူ့အတူပြောနေတာဘယ်လိမျိုးတက္ကနာမှာရှိတဲ့ယေရုနေကယေကိုတရားကငါ့ကိုခတ်ပြီးလာတိုင်တိတ်ကောင်းမှာပဲလို့သူ့အတူပြောနေတာသူတန်းတန်းနေတာသူတန်းတန်းနေအဲ့ဒီတန်းတန်းနေအတန်ကိုသူဖြစ်ချင်တဲ့ဟာကိုသူဆန်တာကိုဘိုးအဆုဝင်၃ယောက်ကတိသွားတယ်ကြားသွားတယ်ကြားပြီးတဲ့ခါမှာဘာလို့လဲဆိုတော့ ดาวิดตันตัดไปตอกฉินเนี่ยเปลี่ยนမျိုးတက္ကနာမှာရှိတဲ့ယေရုနေကယေကိုသွားခတ်ပြီးတော့မှဒါဝိရှိတိယူလာတယ်စဉ်းစားမနော်ဒါပုံမြင်မဟုတ်ဒါနာမြင်မဟုတ်တကယ်ဖြစ်ခဲ့တဲ့အရာဒါဝိရှိတိယူလာပြီးဒါဝိကအဲ့ဒါမတောင့်ရက်တော့ဘူးဒါဝိပြောတဲ့စကားလေးသိကောင်းတယ်အိုအဖားတဲ့အီယေဟာတဲ့ကို့အသက်ကိုမနှမျောဘဲနဲ့သွားတဲ့လူတွေအသွေးဖြစ်ပါတယ်ဘုရားခင်ရှေ့မှာတွန်လိုက်တယ်အတိတ်ပ
Pulida. Any boboma, tuna to Sina Boriboma, do chinata. Chinata. Ayara. Aya. Obaja Mare. Tawega. Dinia Matanoli, Piana Kinetanoria, Sesamu. Reaction, respond, Aya Yejira. So no etima, Tawega. The Song Diaga, Pelimio de Gana, Mashida, Yerunega, you now copy that dying, Kauma, where you two tanta like that, the Kero. A man de Gari, to a Shui Quene, Pelimio de Gana, Mashida, Yerunega, you go. Now copy that day, Sainlo, Pioy, Yare, to Nando, Payeme, to Kaino Yare, Dama Makaimu. Pido Piojana, Tawina Patabitano, party, South Africa, Sora. Tawega etima, Shimbe, Tojanam Hodo. ตัวเจ้านําหมดดอกแต่แม้ตาวยะไลฟ์ก็เปลี่ยนจริงตัวเจ้านําบวรนั้นอ่ะพญาเก่งตุ๊กก็ผิดตั้งสิแก่ไอ้ตัตตาฤตูลงมันไม่อยู่สอตุ้ยอ่ะเดบาเจ้าเลยสอยาสวนเลิละโลษิญอะคุตุบะยินผิดไปแม้ตูต๊อกฉินะตันตาฤไอ้บะลิมยอตะกานะมาชื่อเยตวินสอล่ะเลยตูโตเจ้านําบวรนั้นก็ตูโตฤก็ตูคัดไตขึ้นไปแล้วเยตวินตูโกไรก็ไอ้เยตวินอ่ะเยก็ตูโกไรต๊อกขึ้นล่ะดาใบแม้บะยินผิดตัวได้อธิ เอาฉิมลุกปูสรเอาเปียตะคาเลยจนเราก็พยายามแกฉีเหมี่ยวลายตะชั่วเลยกูยังคิดซ่าอ่ะไต่กูไม่ไล่ป่ะไต่กูไม่ไล่ป่ะไต่กับเต็มบัวอยู่ไม่ไล่เลอะเลยไม่เปล่าเนี่ยเนาะ
အတိတ်ကိုမေးလာစင်မနေ့ကဝိတ္တအင်ဂျင်မဝိနေတော့တာဆိုရင်ကျွန်တော်ပြောမယ်မဝိနေတော့မနေ့ကပကံနေအကုန်လွတ်ပြလိုက်မနေ့ကပေါင်းကြတဲ့မိမရောက်ကြအကုန်ဆွန့်လိုက်မေးလိုက်လေလဲလဲမပြောနဲ့ဒီအတိတ်ကဖျားခင်ထားခဲ့တဲ့အတိတ်စာလန်ထားခဲ့တာမဟုတ်ဘူးတတ်သောခမည်းအတိတ်ဒီအကုန်လုံးဖျားနေသွားခဲ့တာမဟုတ်ဘူးကမေးလိုက်ရအောင်ကျွန်တော်မေးခြင်းတယ်အတိတ်ကိုမေးလိုက်အတိတ်ကိုမေးလိ
ကိုယ့်ရဲ့လိုက်ကိုအရင်ထက်ပို့ပြီးအနာကမှာကောင်းတာယူလိုချင်လို့အရင်ထက်ကောင်းမယ်ဆိုတဲ့အရာယူတန်းတန်ပြီးတော့မှလေတဲ့တိုက်ရင်စောင့်နေကြတဲ့ခရိယန်တွေဖွားတပီးဒီမယ်တကယ်တနာစရာကောင်းဘာတနာစရာကောင်းတာလဲဖျားကျန်စီကိုတီးတဲ့အတိနဲလုံးတော့တနာစရာကောင်းအတိတ်ကမေးလို့မရဘူးဒီလိုပြောတဲ့အခါမှာကျွန်တော်နားလည်စေချင်တယ် အတိတ်ကိုမေးလို့ဆိုရောပြုံးပြီးအကုန်လုံးမေးပြဖို့ပြောတာမဟုတ်ဘူးဖျားကောင်းမြတ်တဲ့အရာကိုကျွန်တော်စဉ်းစားပြီးချီးမွမ်းတတ်ဖို့လိုတယ်ဖျားခင်ကိုယ့်ကိုယ်ဘယ်ဘဝတွေကချီးမောက်ထားတာတသက်မလို့ဖျားသခင်ကဘာဖြစ်လို့အဲကုတ္တပီကနေထွက်လာတဲ့သူတွေကိုပတ်တခါပွဲမှာပတ်တခါရစ်ကောင်ရဲ့အသားကိုဘာဖြစ်လို့ခါတဲ့အရွက်နဲ့ရော်ပြီးစားခိုင်းတာလဲကျွန်တော်အားလုံးသိတယ်နော်ပတ်တခါပွဲကြော
lu pa phi lu kha de yoe ne yoe bi sa kai na ta kha le chno aim ma le hin chain chno tami a nge ma a kha yoe ma chai kong kong di chhet lai bi zwe chain ma ta kha le chno chan ma ye twat so a kha the lai tu ma taw chin no a twa khle de so yin le se chwin da ma a kha ye jwe lo ma ya u khle de ko se kha kha jwe chin a paw a ba lo bae sugar coating lo bae ya da ma chno a tet ji da le di sugar coating ma chai ni long so yin no ko a ywe ro cha dai bae shi de le lo na le bo so lo a chain ma no Papilo di Kara yen a yosa kind of lesson. Ego do ma, pim internet through Kanzaga are Jum Wago, three yavi piagin, chimon and bopete. Dawini at two shinida. Dawi anama she of the job. Dawini at two she of the job. Dawi pitching and sand out, gong on the yard, jump yome. A kuchano delay than ever jome, mama bow in it. Delay than ever jome, dima she to the aloha, tamai log on a twana tongue in Jamala. ပချာရအခုကျွန်တော်ဒီကနေဒီလီတန်နဲ့ပြောမယ်ဆိုရင်မိုက်ပိုင်တောင်မှဒီမှာရှိတယ်ကြားရအနာနာမှာရှိတဲ့အကျိုးနှစ်ခုရှိတယ်အနာနာမှာအတူရှိခြင်းအကျိုးနှစ်ခုရှိတယ်နံပါတ်1အတန်ကိုပြတ်သားစွာကြားရတယ်နံပါတ်2မျက်နှာကိုရှင်းလင်းစွာမြင်ရတယ်ဟုတ်ပြီနော်အဲ့တော့ဖျားရဲ့အတူရှိတဲ့အတ္တကနှစ်ချက်ရှိတဲ့အကျိုးကနံပါတ်1ဖျားရဲ့မျက်နှာလို့ပြောရခင်ဗျာနားလေစေချင်တယ်ဖျားရဲ့အလိုတော်
ဒီမျက်နာကိုရှာချလောက်လို့ပြောတဲ့အခါမှာမြန်ဖျားကမျက်နာကြီးပေါ်လာဖို့ပြောတာမဟုတ်နိုင်ရမှာအလိုတော်ပြောတာဖျားခင်အလိုတော်ပြောတာအခုဒါကြောင့်အနာနာမှာရှိခြင်းအကျိုးကတကြောင်ဒါဘိုးအစွင့်၃ယောက်ကဒါဝိရဲ့အနာမှာရှိနေတာဟာသူတို့ရဲ့ယာထုအတွက်လမ်းစာတိုးဖို့အတွက်သူတို့ရှိနေတာမဟုတ်ဘူးသူတို့ဖြစ်ချင်တာလှုပ်ဖို့ဒါဝိနဲ့အတူရှိနေတာမဟုတ်ဘူးဒါဝိဖြစ်ချင်တာကိုလှုပ်ဖို့
Yoga. Go Pitchinago, Payaga, Lope Bode, Payada came Pitchinago. Go back and loan I moved at Payaya and Nama Shinida. Now the general Batune at Dushibo Yetile. Batu Nama Nebo Lule. Below name La Payanama. Payaba Maniale. Payaba Maniale. Gongema, General Bamale. That's what General Piana Nebo de Bell Dale. Gong and Dale. Piana Nebo de Gong and Desamalo. Desamalo. Piana King, then Lemma Naimu. General Piana Tecanamo, Tower people, the General of Piana Beloma, Domini Naimu. And the Piaga Thubame Sela, which only at two Nina. Hallelujah. And I go Christmas Locora. Christmas Locora. Thubame only at two Lanida. Takanala Taurala. Now the king she get in a Gomia Chingo, Tama Chingo, Nale Pida Luha, Payana Takana to Shiala, Taura to Shidwarala. Dazu Miamoto, Kanzare, Miamoto, Miamotosa, but do not to Shijing Biorale. Dazu General Payana could Takana to Shia, Taura to Shiala. Dazu Payan Miamoto, Takali Kanzala, Amira Kanzalula. Payana Miamoto, Matakali Shia Lula, Amir Shia Lula.
could lodge a mali, but I'm a dote, Macanzau, or could a booby canzana as a machiba. A mere piak and Yamato de Machi, and a piane at two nebo, Napolo, Loya, Malelo, Kubeka, Sinamo. Piaga, Tubeka, Ayano, Sumi, Kone, at two shibis or say Chavo Webster. Koga piana, Baluma, at two nemo. Piaga, Tubeka, Vetter only at two nebis, so I would overga say Chavo Webster. At our Nalebo. Piana, piano, but we need a tin, piano winner, piano neon long, piano win, piano neon long, diluted cinema mohu. We like knee like mohu, general jana pedagin, piano, knee without piano, jana pedagin, piano without a mohu. Pay a team, piano, journey at two, and inama at two, she the piace days, and now level. Okay. Echima, Tawiga, Tanda like that. Makaimuno Depot, Toyanga, Tawi, and Nama through Shinidaha. ตัวรอยอโลปี้สงบชินิดาหมดพยานตะเคียนและจรเราก็ตุนามาทาราหาตุนามาชินิจรเราอาจจะตุยอโลปี้บ่ผิดเด้กะไล่ซะอย่างจรเราอารมณ์ปรารถนาเราย่าละมะล่ะปรารถนาเราย่าละเลยก้องเงินบ่ไหนชีดอมบ่ดอจรเราโดยอภะโกไรนามเราอ่ะโยเตเล่ญัดชินชีบาเสดอနိုင်ငံတော်ตีทองบาเสดอเสร็จซะบ่าอโลรอดีก้องเงินบ่ไหนปี้สงตะเก้ดอ မြေကြီးပေါ်မှာအလိုတော်သည်စွာလေးပြန်စပေါင်းကြောင့်တမတစ်ခေါက်ပြောဘူးလေအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးဆိုရင်ကိုယ်ကျင်ဘက်ကိုပေါက်ရအောင်ဆိုကြအောင်အလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာပြည့်စုံပါဒါဆိုမြေကြီးဆိုရပြရတယ်အေးအဝေးကြီးတွေရှောက်မတွင်းနဲ့အာမြေကြီးဆုံးနေအဝင်ကလေးသွားရအောင်မြေကြီးဆုံးနေကောင်းနေ ကောင်းကင်ဘုံပြည့်စုံလို့မြေကြီးဘုံပြည့်စုံမှာတော့အဲ့ဒီဖျားခင်လေတို့ကကောင်းကင်ဘုံပြည့်စုံလို့မြေကြီးကျွန်တော်တို့ရဲ့အပေါ်မှာပြည့်စုံသွားဖို့လိုတယ်ဖျားခင်ဖြစ်ချင်တဲ့အရာကျွန်တော်တို့အားဖြင့်ပြည့်စုံသွားဖို့အရေးကြီးတယ်ဒါလေးပြောခြင်းတယ်အဝေးကြီးသိမ့်မစင်စားနဲ့ကိုကနေဆာယာမှာကိုရှင်ကမှာ ဖြစ်ချင်တော့ဒါဝိဒ်တန်တားတဲ့ရေတွင်းကလေကြောက်စရာကြီးဖိလိဒိတက်တရားဝိုင်းထားတာဖိလိဒိတက်တဲ့ရန်သူတက်ရဲ့အထဲမှာရှိတာအဲ့ဒီဘယ်လိုမျိုးတက္ကနာမှာရှိတဲ့ရေတွင်းကအဲ့ဒါဝိဒ်တန်တားတဲ့အချိန်မှာဒီရေကိုသွားယူဖို့အတွက်ရန်သူကိုတိုက်ရအောင်မယ်ဆိုတော့ဒီရေကိုရောက်ဖို့အတွက်သူတို့ဘာဝင်ရမလဲအသက်ကိုပါရင်းရမှာတနည်းအားဖြင့်ဘိုးအဆုဝင်သုံးယောက်ဟာသူတို့ရဲ့ဘယင်ကြီး
ကျွန်တော်တို့နားလဲရအောင်ယုံယုံလေးပဲနားလဲရအောင်ဘိုးအစွင့်အတုံးရကသူတို့ကိုယ်သူတို့ထက်ဒါဝိရဲ့ဆန္ဒကပိုအရေးကြီးတယ်လို့သူတို့သဘောထားတယ်ကျွန်တော်တို့သိပါတယ်တခင်ရှိရဲ့ခြေတော်ကိုစီမွေးနဲ့လေစထောင်းနံသွေးတော်မစီမွေးနဲ့လိန်နဲ့အမျိုးသမီး စီမွေးရဘလောက်တန်တယ်လို့ကျွန်တော်တို့သိဘူးလေဘလောက်တန်လဲအဲ့စီမွေးရဟယ်လိုအတပြား300မကတန်တယ်တနေ့မှာ365ရက်ဆိုတော့အဲ့ချင်တော့တရက်လောက်ခဒီနိုင်တပြားပဲရတာတရက်ကိုဘလောက်ပဲလို့တနေ့တပြားပဲဆိုတော့နေ့တိုင်းလုံးအောင်အားရက်ကိုမရှိပဲနေ့တိုင်းစက်တိုက်လုံးမယ်ဆိုရင်တော့မှတစ်နှစ်လောက်လုံးမှရတယ်ပတ်စံ နဲ့ဝယ်ထားတာဒီခေတ်မြတ်ပြောအရှမ်းတန်ဖို့ကြည့်တယ်ဒီအမျိုးသမီးကကြည်လိုက်ရင်သူ့မှာတန်ဖို့ကြည့်ဆုံးရာဒါပဲကြည့်အဲ့ဒါယူသခင်ရှုရှိမှာခွဲပြလိုက်ရိုးရိုးလေးပဲနားလဲရအောင်ဒီအမျိုးသမီးကသူ့ထက်သခင်ရှုကပိုအရေးကြီးတယ်လို့ခံစားရတာပဲကျွန်တော်ရဲ့တတ်တာမှာကိုယ့်ထက်ဖခင်ကပိုအရေးကြီးတယ်လို့ခံစားလာရင်ဆရာယူရတန် ဖျားသခင်အလိုတော်တင်မလာပြီးဟီးရိုးလောက်တာမဟုတ်ဘူးလာလှုပ်ပြသွားတာမဟုတ်ဘူးဆရာယူရတန်ရဲ့အထဲမှာဖျားမြတ်တော်တကယ်ခံစားရတဲ့အခါမှာသူနဲ့သူ့မိသားစုတဲ့ဖျားသခင်ပိုအရေးကြီးတယ်ဆိုအသက်ထက်ဖျားရဲ့ဘက်ကအလိုတော်အရေးကြီးကြောင်းဝန်ခံပြီးပုံမှန်ပြေထိရောက်လာဝီလျံကယ်ရီအိန္ဒိယနိုင်ငံမှာဖနှတ်ချုပ်သမားဘဝနဲ့အေဝံဂေလိလောက်ခဲ့တယ်လောက်တင်ညက်ပန်းနေဆက်တရုပ်ပြည်မှာ
lah, ya kah? Adang tiga ni.
ပေါ်အဆုဝင်တောင်းရကသူတို့ဖြစ်ချင်တာထက်သူတို့ရှင်ဘုရင်ဖြစ်ချင်တဲ့ဆန္ဒကိုပို့ပြီးအရေးကြီးထားတယ်လို့ကျွန်တော်တို့ရတတ်တာမှာကိုယ့်ကိုယ်ကိုယ်ထက်ဘုရားသခင်ပို့ရေးကြီးပါလားငါနဲ့ငါမိသားစုတဲ့ဘုရားကပို့ရေးကြီးပါလားလို့သိတဲ့အခါမှာကျွန်တော်အထဲကနေဘုရားကိုဦးစားပေးတဲ့အရာတွေအလိုလိုစီစဉ်ပြီးထွက်လာလိမ့်မယ်ဘုရားနဲ့ပတ်သက်တဲ့အရာတွေအလိုလိုပြောကြလာလိမ့်မယ်အလို
ဘုအစွင့်တောင်းတောင်းရောက်နေမှာဘုရားခင်ကျွန်တော်အားလုံးကိုထားရဲဆိုတာကိုနားလဲစေချင်ပါတယ်အဲ့တော့ကျွန်တော်တို့အမြဲတမ်းဘသူနဲ့အတူရှိနေလဲဆိုတာနားလဲဖို့ဆိုလဲနားလဲဖို့ဖြစ်တယ်လဲဆိုရင်ဘုရားသခင်နဲ့ကျွန်တော်တို့ဘယ်နေရာမှာမဆိုးအတူရှိနေတယ်ဘုရားသခင်နဲ့ကျွန်တော်တို့အတူရှိနေလားဟာဘုရားသခင်ကသူ့နဲ့အတူရှိနေတယ်ကျွန်တော်တို့အားဖြင့်သူ့ရဲ့အလိုတော်ကိုထင်ရှားဖို့ဖြစ်တ
သူတို့အကြောင်းသူတို့မစင်စားဘူးဒါဝိအကြောင်းမှစင်စားနေတယ်သူတို့မျက်နှာလောင်သူတို့မှန်မချီအောင်ဒါဝိကိုပဲသူတို့ကြည့်နေတာဒီနေ့ဘုရားသခင်ကိုမချီအားလောက်အောင်ဘုရားသခင်အတန်တော်မချားရလောက်အောင်ကျွန်တော်နားတွေမျက်နှာတွေပဲကိုရောက်နေလေဆာလံ40အငယ်1လေးဖတ်ပြီးတော့မှအဆုံးသတ်ချင်ပါတယ်ဆာလံ40 40ကုမြတ်သောဆာလံအပိုင်ငယ်1လက်ဆွေရအောင်နော်ကြည်ကြလေးလက်ဆွေရငါသည်ထာဝရဘုရားကိုစစ်စစ်မျှော်လင့်သည်ကာလငါ့ကိုမျက်နာပြွ့၍ငါအောဟစ်သောအတန်ကိုကြားတော်မူ၏ငါသည်ထာဝရဘုရားကိုစစ်စစ်မျှော်လင့်သည်ကာလဆက်ဖျားကိုကြည့်တယ် ငါဒီထာပြောက်ကိုစစ်စစ်မျှော်လင့်သည့်ကာလငါ့ကိုမျက်နှာပြွ့၍လည်းပြောရခါမှာဒါဝိဒ်ကဆာလံဆရာကဘုရားကိုကြည့်တယ်ဘုရားကလည်းဆာလံဆရာကိုမျက်နှာပြွ့တယ်ဆိုတော့သူတို့နှစ်ယောက်ကဘာဖြစ်သွားလဲဘာဖြစ်သွားလဲတမိစားချင်းတွေ့တယ်လေသူကလည်းဟိုဘက်တယောက်ကိုကြည့်ကိုလည်းဒီဘက်တယောက်ကိုကြည့်ဆိုဆင်မပြေဘူးသူကလည်းကိုကြည့်ကိုလည်းသူ့ကြည့်ဆိုသူနဲ့ကိုလည်းဘာဖြစ်သွားလဲမျက်နှာချင်း
ပန်းကျင်ထဲမှာသမီးစားတဲ့ချင်းတွေ့ပြီးတော့ဘေးနားမှာပါလာထမင်းကျန်ကညနေထိသိုးသွားပြီလှဲတော့မကြည့်မိဘူးသူများလာမှာဝါတော့မသိလိုက်ချစ်သူများနာပဲကြည့်နေတယ်အဲ့တော့ဖျားသခင်နဲ့ကျွန်တော်တို့မျက်နှာချင်းနဲ့တွေ့ရခါမှာဘာကောင်းနေသလားငါပြောတာကိုဖျားခင်ကြားမှကြားပါမလားဆိုတဲ့တန်တရားမရှိတော့ဘူးမျက်နှာချင်းနဲ့ပြောနေတဲ့အတွက်ကြောင့်ဖျားခင်ငါပြောတာကိုကြားမှကြားပါမလားနားထောင်မှနားထောင်နေပါမလားဆို
Now some people are saying, "General, along Piyanda, General, Atu Shini Raha, Atu Shini Raha, General, Apsen, Piyanda, General, Tu Pichinari, Tu Lochinari, Tu Pyojinari, General, Apsen, Lopo, Pipo, Pyobo, Piyanga, General, Go, Loka, Ma, Thare, Sro, Naleva." Ero, General, Dini, and Savi, Pasin, Zamal, Sro, Kupam, Pichine, Surari, Go, Sindaba, Kizamashu, Masinza, Lima, Piolo, Dame, Kupam, Pichine, Sura, Te. Piagin, go go, pump, sissage in the less raga, po a ye jiba la, look, Namiali General, Senza Jaya. Any team up, General Pitchinari got the Pibin and Nail Abbey, Piagin General go pissage, go pitchinari, Logaria, Nail Abbey, Piagin General go pissageinari, Piorari, Piagin General go, Piosigenari, Piorari, Piagin General go, Losigena, Logari, Piagin General go, Pissageinari, Pitaria, the Pibin a boom yala, a cava, a lolo, a lua, Piagin, Bono. ထင်ရှားလာတယ်ဆိုတွေ့ရတယ်အယောက်စီတိုင်းဘုရားသခင်နဲ့အတူရှိတဲ့တမန်ရှိတဲ့အယောက်စီတိုင်းအပြင်ဘုရားသခင်အလိုတော်သည်တမန်ရှိတဲ့အယောက်စီတိုင်းအပြင်ပြည့်စုံဖို့ဘုရားခင်ဆက်လက်ပြီးတော့မှအသုံးပြုမှသာသွားပါစေကျေးဇူးတင်ပါတယ်ဘုရားကောင်းကြီးရှိပါစေ